အားလုံးပဲမင်္ဂလာပါကဲဒီနေ့ကျွန်တော်တို့မက်ဒိုနယ်မှာကော်ဖီလာတောက်တာပါ hot chocolate ပါခေါက်ကိုရှိုး range လေကိုတို့ကနေအရင်လိုက်တာလေကြည့်လိုက်တွေ့တယ် အစိမ်းကောင်ပါ အရင်သူအမြဲစိတ် တောက်ပါအောင်ရမ်းချစ်တယ်ဗျာအော်ဒီနေ့မှာပြောချင်တာကတော့အခုအပြင်မှာနင်းနေကြကြနေပေါ့နော်အဲ့တော့ခဏနေကျွန်တော်နင်းနေထဲမှာရှူခင်းနေတကြည့်မယ်ပေါ့နော်အဲ့ဒါကြောင့် coffee ပူပူလေးနဲ့အဲ့တော့မက်ဒိုနယ်မှာခဏ store ပိုင်းမှာလောက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နဲ့အတူတူရှူခင်းနေတော့ကြည့်မယ်ဗျာနော်ကျမ်းမာရေး view site ရမ်းအေးနေပြီနော်ရမ်းချက်တယ်ဟုတ်ပြီလားကဲတဲလေးတွေအခုမခါတော့ McDonald stop ပိုင်းပြီးသွားပြီပေါ့နော်အဲ့တော့မခါဒီမှာတဲလေးတို့ကို coffee ရာသီဥတုရှိုးဒီမှာစနိုးတွေရမ်းကြနေအဲ့တော့ coffee ဝယ်လာတယ်ဘာတောက်မလဲဒီမှာ strawberry milkshake ပါမယ် cappuccino ပါမယ်ပြီး hot chocolate ပါမယ်ဒီကကိုထွန်းခင်ရဲ့အကုတ်ပါညကြရင်တောက်ဖို့ဒီထက်ရွေးလိုက်ကွာဘာတောက်မလဲဆိုတော့သွားရမယ်အရန်အင်းနေပြီအရန်ချစ်တယ်နောက်မှပြန်တွေ့မယ်နော်ရပြီပါတဲလေးတို့အဲ့မှာတွေ့လားအဲ့မှာ snowy အထက်ကြီးတွေအထူကြီးတွေကိုကြည့်တဲလေးတို့တွေ့လားဘယ်လောက်ထူနေလဲဆိုတော့အထူကြီး2ပေလောက်ကျော်အဲ့တော့လမ်းမပေါ်မှာဘယ်သူမှမရှိပါဘူးတဲ့နော်ကဲအခုကတော့ကျွန်တော်တို့ site စီးရင်ပေါ့နော်နင်းတော့ထဲမှာသွားပြီးတော့ရှူကင်းပတ်ကြည့်နေပါတော့အဲ့ feeling ကလည်းဘာနဲ့မှလဲလို့မရအောင်ဒါအမေရိကမှာနေရတဲ့ feeling ပေါ့ snow shin နဲ့ကားတွေပဲရှိမယ်ပြီးရင်ကျွန်တော်နဲ့မမခံနေတော့2ယောက်သေးပေါ့ဗျာကျွန်တော်တို့အဲ့ဒါရက်ွက်ထဲပတ်ပြီးတော့ကားပတ်မောင်းရက်ွက်တယ်ပတ်ကားပတ်မောင်းစိုက်စီးရလောက်တာရက်ွက်ထဲမှာဟုတ်ပါတယ်ဒါပေမဲ့တော်တော်လှတဲ့နေရာတွေရှိတယ်ကျွန်တော်အဲ့နေရာတွေသွားမယ်သွားကြည့်မယ်အဲ့မာစီဒီနဲ့ဒီနေ့ထွက်လာပါတယ် BMW တော့အိမ်မှာခဏတိတ်ထားတယ်ဟိုမှာကြည့်တောင်ကြီးအိုးကြည့်ပါဦးစနိုးတောင်စနိုးယူကြည့်သေးလေးတို့စနိုးတွေကိုကြည့်အမှကြည့်ဘယ်လောက်ထူနေလဲဆိုတာဘယ်လောက်မထူတာအရန်ကြာနေပြီဟုတ်ပါတယ်ရမ်းချစ်တယ်ဗျာမောင်းလိုက်အောင်မယ်နော် drive safe ပါအကုန်လုံးအားလုံးပဲကောက် view site မောင်းပါကားနည်းနည်းကောင်းမှအပြင်ထွက်ပါနော်အဲ့ဒါလေးမှာကြပါတယ်ရမ်းချစ်တယ်ဗျာ bye ဒီကဲပါစေကဲတဲလေးတို့ကြီးမြင်းတဲ့အတိုင်းပဲကိုတွန်းကြီးရက်ွက်ထဲကိုပတ်နေတာတဲ့အပြင်မှာနင်းနေကြနေဗျာကားကြီးဆိုင်မောင်းနော်ဒါပေမဲ့မခါဦးကဘေးမှာရှိတော့ကိုတွန်းကြီးကနွေးထွေးလုံယုံမှုပဲရတာပေါ့လေနော်နှလုံးသားတွေကအစမ်းနွေးနေဩနှလုံးသားနွေးတာမခါဦးဘေးမှာဆိုရင်အနွေးတက်ကရှေ့ဗျာနော်စောင့်မလို့ဟလို့ဘလောက်ပဲနင်းနေထူနေပါစေကျွန်တော်ရဲ့ခန္ဓာကိုယ်တစ်ခုလုံးကပူနွေးတာရင်းအောင်တစ်ခုလုံးပူနွေးပြီးတော့သိရမှာဟုတ်အဲ့လိုဗျာဟုတ်မှတ်ထားလိုက်မယ်နော်ရမ်းချစ်တယ်ဗျာရမ်းလာပါတယ်ထူကြီးရှင်ဝါထူကြီးပါအင်းပြန်မထွက်ပဲဇိမ်နဲ့အင်းထဲမှာနှံ့မယ်ချိန်ရဒါပေမဲ့ကိုရီကတော့စိုက်စီးရင်လည်း content ထွက်ရိုက်တာပေါ့နော်အနှစ်သာရရှိလမ်းမှာတော့ရှင်းထားပြီးသွားပြီလမ်းမှာစနိုးရှင်းပြီးသွားပြီအိမ်ရလူတွေပဲအိမ်ထဲကနေအိမ်ပြန်ထွက်ဖို့ပဲသူတို့တွေလောက်အောင်ပါခက်ခဲမှာလမ်းပေါ်ကတော့ရှင်းနေပါပြီတော်တော်လေးလာတယ်ကွာစနိုးတွေကလည်းရမ်းလာတာပဲဒီမှာတွေ့တာသူများတွေရှင်းနေစနိုးရှင်းနေကြပြီကဲကွီးထွန်းခင်ပြောပါအောင်ဘယ်နဲ့တော့လဲမနှင်းရှင်းကိုယ်တိုင်ရှင်းရတဲ့ဘဝတွေပါလို့ပြောချင်ပါတယ်ရှင်မေဒီကာရဲ့ဘဝတွေက
good friend ခင်အေးစေးပါပဲနော်ရက်ကွက်ထဲကိုပတ်ပြီးတော့ရက်ကွက်ထဲကိုပတ်ရမ်းဖို့ဟို ရက်ကွက်ထဲကိုပတ်ကြည့် ယူခဲ့ပါလို့အကျ ဒါ ဉ်းတော့ neighbors တွေကိုဒုက္ခပေးဖို့လုပ်နေရတာ ရမ်းချစ်တယ်ဗျာအားလုံးဒါပေမဲ့အခုဒီလိုမျိုးနင်းကြပြီဆိုရင်ကျွန်တော်တခါလေအများအားအခုလိုမျိုးပဲချစ်ချစ်နဲ့ကားပတ်မောင်းပြီးတော့ရက်ကွက်ထဲကိုပတ်မောင်းနေပြီးရင်ဒီတဘာဝရဲ့အလှတရားတွေကိုခံစားရတယ်ဒီလိုမျိုးခံစားရတဲ့အချိန်ကနှင်းကြတဲ့အချိန်ပဲဒီလိုမျိုးအလှတွေကိုကြည့်ရတာပေါ့နော်ကျန်တဲ့အချိန်ဆိုရင်တော့အလှတွေကမပေါ်ဘူးပေါ့နော်အဲ့တော့ဒါကတော့ Massachusetts ပြည်နယ်ပဲဖြစ်ပါတယ်ကဲတဲလေးတို့ရေအားလုံးပဲမင်္ဂလာပါနော်ကဲကားတော့လေးခတ်လိုက်အောင်မယ်နော်ကဲတဲလေးတို့အခုမြင်တဲ့အတိုင်းပဲခါအခုရက်ွက်ထဲကိုလည်းပတ်ပြီးတော့ရှူကင်းနေလည်းကြည့်ပြီးသွားပြီနော်အဲ့တော့ခါတို့ဒီနေ့ဂျင်ပိတ်တယ်နော်အဲ့တော့အခုဘယ်ရောက်နေလဲဆိုတော့အိမ်ကခါရဲ့သားသမီးလေးတွေအစာကုန်နေတဲ့အတွက်ခါအခုအစာဝယ်ဖို့ပတ်စမကိုရောက်ရှိလို့နေပါတယ်နော်အဲ့တော့တဲလေးတို့ခါရဲ့ မမခရဲ့ဒီဇိုင်းကိုကြိုက်သွားပြီလား အော်တဲလေးတို့ထားနေနော်ဒီနေ့အိမ်နေရင်းပဲဂျင်ဝမ်းစမဟုတ်ဘူးနော်ဘယ်လိုလဲပြောပြီးလားပြောပြီးကျင်နေပြီလားဘာမှမပေါ်ဘူးနော်ကျင်နေပြီလားပြောကဲအခုတော့သွားလိုက်အောင်မယ်ဝင်လိုက်အောင်မယ်နော်သားသမီးတွေအတွက်အစာလေးတော့ဝယ်လာအောင်ကဲတဲလေးတို့ရေအခါဦးကတော့အခုသားသမီးတွေအတွက်အစာလဲဝယ်ပြီးသွားပြီအဲ့တော့အပြင်မှာလဲစနိုးကြနေတော့မယ်အရန်လဲအေးနေပြီတဲလေးတို့အဲ့တော့နွေးနွေးထွေးထွေးဝတ်ပါကျမကြီးယူဆိုင်ပါဩကားကိုဖြည်းဖြည်းမောင်းပါနော်အဲ့တော့မကသွားလိုက်အောင်မယ်အားလုံးရမ်းချစ်ပါတယ်နော်ဘိုင်းပါ မမခစပတ်နဲ့ကိတ်လိုက်လားမမ Bye.